ဆယ်စီးသင်ဟာဆက်တာတို့နဲ့ရဲ့ပစားသမာမိုင်ကာလိုမီတာကိုပေါင်62တန်းဖလက်ထပ်ပေါင်းနဲ့သဘောတူညီရရှိသွားပြီဖြစ်ပါတယ်ဆယ်စီးသင်အတွက်တော့အာဆင်နယ်အသင်းကိုကျော်ပြီးတော့သဘောတူညီရယူနိုင်ခဲ့တာပဲဖြစ်ပါတယ်